လာပါခင်ဗျာကျွန်တော်ကကိုမောင်ပါ DVB ရုပ်မြင်သံကြားရဲ့မနေ့9နာရီသတင်းတွေကိုတက်ဆက်ပြီးတော့မှာပါမြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအခစားသတင်းတွေကိုရှုစားကြရမှာပါမွန်ပြည်နယ်မှာတတိပုဂ္ဂလကိုယ်စားလှယ်အပါအဝင်ပါတီ73ခုကကိုယ်စားလှယ်လောင်း306ဦးအမည်စင်းတင်သွင်းထားပြီးအဲ့ဒီထဲမှာကိုယ်စားလှယ်လောင်း3ကတော့ရှောက်လွှာပြန်လည်ရုပ်သိမ်းသွားပါတယ်ဒီသတင်းကိုတော့ဇွန်လင်ထုတ်ကပေးပို့ထားပါတယ်ခင်ဗျာလာမယ့်ရွေးကောက်ပွဲဝင်ရောက်ဆင်ပြိုင်ကြမဲ့ကိုယ်စားလှယ်လောင်းတွေရဲ့အမည်စင်းဆောက်လွှာတွေကိုပြီးခဲ့တဲ့ဇူလိုင်20ရက်နေ့ကနေဩဂုတ်9ရက်နေ့ထိသက်ဆိုင်ရာရွေးကောက်ပွဲကော်မရှင်အဖွဲ့အစည်းတွေမှလက်ခံခဲ့ပါတယ်ကိုယ်စားလှယ်အမည်စင်းဆောက်ထားမှုရပြည်သူ့လွှတ်တော်65ဦးအမျိုးသားလွှတ်တော်89ဦးနဲ့ပြည်နယ်လွှတ်တော်138ဦးတိုင်းသားရေးရာကိုယ်စားလှယ်24ဦးစုစုပေါင်း306ဦးအမည်စင်းတင်သွင်းခဲ့တာပါအဲ့ဒီထဲမှာကိုယ်စားလှယ်အမည်စင်းဆောက်လွှာတင်သွင်းသူ3ဦးကကိုယ်စားလှယ်စီစဉ်မဲ့နေရာမတိုင်မီပဲဆောက်လွှာပြန်ရုပ်သိမ်းသွားပါတယ်အဲ့တော့ပြည်သူ့လွှတ်တော်ဆိုရင်ကျွန်တော်မနေ့ကဒီ65ဦးပြီးရင်ကျွန်တော်မျိုးသားလွှတ်တော်89ဦးနဲ့ပြည်နယ်လွှတ်တော်138ဦးတင်သွင်းတာဖြစ်ပါတယ်စုစုပေါင်း282ဦးတင်သွင်းတဲ့အချိန်မှာကျွန်တော်မျိုးသားလွှတ်တော်2ဦးဒါပြန်လည်ရုပ်သိမ်းပါတယ်ပြည်နယ်လွှတ်တော်က2ဦးပြန်လည်ရုပ်သိမ်းတဲ့အတွက်ကြောင့်ကျွန်တော်ပြည်သူ့လွှတ်တော်မျိုးသားလွှတ်တော်နဲ့ပြည်နယ်လွှတ်တော်က280ဒါဒီစင်းတင်ပေးလာတာဖြစ်ပါတယ်ဒါကြောင့်မွန်ပြည်နယ်တစ်ခုလုံးမှာတိုင်းရင်းသားပါလွှတ်တော်3ရက်ကျွန်တော်အားလုံးပေါင်း303အမည်စင်းတင်သွင်းခဲ့တာဖြစ်ပါတယ်။ကိုယ်စားလောင်းဆောက်လာအမည်စင်းတင်သွင်းရမှာတော့ပြည်နယ်တွင်းရုံးဆိုင်တဲ့ပါတီ12ခုအပြင်တခြားပြည်နယ်တွေမှာရုံးဆိုင်တဲ့ပါတီတွေနဲ့တတိပုဂ္ဂလကိုယ်စားလှယ်တွေလည်းပါဝင်နေပါတယ်။တတိပုဂ္ဂလအဖြစ်ဝင်ရောက်ဆင်ပြိုင်မဲ့ကိုယ်စားလောင်းတဦးကတော့နိုင်ငံရေးပါတီတွေရဲ့ကိုယ်စားလောင်းရွေးချယ်မှုနဲ့လုပ်ငန်းစဉ်အကောင့်ထယ်ဖို့မှုကိုမယုံကြည်လို့ရွေးကောက်ပွဲဝင်ရောက်ဆင်ပြိုင်ရတာလို့ဆိုပါတယ်။သမဥပဝါပြောရလို့ရှိရင်တော့ပါတီတွေရဲ့ဟိုမူဝါဒနဲ့မူဝါဒနဲ့သူတို့ရဲ့ဒီကိုယ်တော်လောင်းရွေးချယ်မှုအခင်းကျင်းဘူဝရရေကိုယ်တော်လောင်းရွေးချယ်မှုအခင်းကျင်းရေသူတို့လှုပ်ဆောင်တဲ့ဒီတကယ်အကောင့်တွေပေါ်တဲ့လုပ်ငန်းစီနေပေါ်မှာဟိုအပြည့်ဝမယုံကြည်လို့ကျွန်တော်ဒီလိုလုပ်တာပါအဓိကတော့ကိုယ်တော်လောင်းအမည်စင်တင်သွင်းထားသူတွေကိုလာမယ့်ဩဂုတ်17ရက်နေ့ကနေ19ရက်နေ့အတွင်းအရေးချင်းသတ်မှတ်ချက်တွေကိုရေကောက်ပွဲကော်မရှင်အဖွဲ့အစည်းကပြန်လည်စစ်ဆေးသွားဖို့ရှိနေပါတယ်မော်ဘီနေမှာတော့ပြီးခဲ့တဲ့2015ထွေထွေရေကောက်ပွဲတုန်းကကိုယ်စားလှယ်ဆောက်လွှာတင်သူ289ဦးဆီးခဲ့ပါတယ်ကျွန်တော်ဇော်လွင်ထွက်ပါကျက်နဲ့ငါတွဲဖွဲ့မွေးမြူသူတွေအတွက်ယာယီငါမွေးမြူခွင့်လိုင်စင်ထုတ်မပေးတော့တာကြောင့်မွေးမြူရေးလုပ်ငန်းရှင်တွေအတွက်အခက်အခဲတွေရှိနေတယ်လို့မန္တလေးတိုင်းကျက်ဥကျက်သားမွေးမြူထုတ်လို့ရောင်းချသူများအသင်းကနေသိရပါတယ်အရင်ကကျက်နဲ့ငါတွဲဖွဲ့မွေးမြူဖို့အတွက်ငါမွေးမြူခွင့်ယာယီလိုင်စင်ကိုတစ်နှစ်တစ်ခါထုတ်ပေးခဲ့တာဖြစ်ပြီး2019ခုနှစ်မှာကျက်နဲ့ငါကိုတွဲဖွဲ့မွေးဖို့အမိန့်ထုတ်ခဲ့တာလို့သိရပါတယ်အခုအချိန်မှာတော့ license ထုတ်မပေးတော့တာကြောင့်အခက်အခဲဖြစ်နေတယ်လို့မွေးမြူရေးလုပ်ငန်းလုပ်ကိုင်သူတွေကပြောပါဗျ။ဒါအပြင် license မရတော့တာကြောင့်တရားမဝင်မွေးမြူတဲ့သဘောမျိုးဖြစ်လာတဲ့အပြင်အခုနောက်ပိုင်းမှာတော့ချင်းငွေမရတော့တဲ့အခက်အခဲမျိုးအထိနစ်နာထိခိုက်လာတာတွေရှိနိုင်တယ်လို့ပြောပါဗျ။ဖွံ့ဖြိုးပြီးနိုင်ငံတွေမှာသာကြက်နဲ့ငါးကိုတီးကြားစီမွေးမြူကြတာဖြစ်ပြီးဖွံ့ဖြိုးဆဲနိုင်ငံတွေအနေနဲ့တွဲဖွဲ့မွေးမြူတဲ့စနစ်ကအဆင်ပြေနိုင်တယ်လို့ဆိုပါဗျ။ဖွံ့ဖြိုးဆဲနိုင်ငံတွေအနေနဲ့အခုလိုမွေးမြူမှုဟာအသင့်တော်ဆုံးဖြစ်ကြောင်းကုလသမဂ္ဂစားနပ်ရိက္ခာနဲ့စိုက်ပျိုးရေးအဖွဲ့ကထောက်ခံထားတဲ့မွေးမြူရေးနည်းစနစ်ဖြစ်တယ်လို့လည်းသိရပါဗျ။မန္တလေးတိုင်းမှာတော့ကြက်နဲ့ငါတွဲဖွဲ့မွေးမြူတဲ့ဧက900ခန်းရှိပြီးမန္တလေးမြို့အနီးတစ်ဝိုက်နဲ့မတရားမြို့အနီးမှာအဓိကမွေးမြူကြတယ်လို့သိရပါဗျခင်ဗျာ။ရှမ်းပြည်နယ်မြောက်ပိုင်းမူဆယ်မြို့နယ်မဲဆန္ဒနယ်အမှတ်1မှာမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကနေဝင်ရောက်ရှင်ပြိုင်မဲ့ပြည်내လွှတ်တော်ကိုယ်စားလှယ်လောင်းကိုပြင်ဆင်တတ်မှတ်လိုက်တဲ့အတွက်ပြည်သူလူထု600ကျော်ကလက်မှတ်ထိုးကန့်ကွက်လိုက်ပါတယ်။ခွန်စောဦးသတင်းပေးပို့ထားပါတယ်ခင်ဗျာ။လာမယ့်2020အထွေထွေရွေးကောက်ပွဲမှာမူဆယ်မြို့နယ်အမှတ်1မဲဆန္ဒနယ်မြေကနေ NLD ပါတီကဝင်ရောက်ရှင်ပြိုင်မဲ့ပြည်내လွှတ်တော်ကိုယ်စားလှယ်အမိကိုပါတီဘဟုကပြန်လည်အစားထိုးပြင်ဆင်တတ်မှတ်လိုက်တဲ့အပေါ်ပါတီဝင်တို့နဲ့ပြည်သူလူထု690ကျော်ကလက်မှတ်ထိုးပြီးအခုလ6ရက်နေ့ကကန့်ကွက်လိုက်တာပါ။အဲဦးထွန်းကိုကဘာဖြစ်လို့ကကျမတို့ကန့်ကွက်တာလဲဆိုကျမတို့တခါမှမြင်ဘူးလေ။ဟောရွာမှာလဲရွာလာတာလဲတခါမှမြင်ဘူး။အဲဒီဦးထွန်းကိုဆိုတာကကျွန်တော်တို့ကဘယ်သူဘယ်ဝါလဲမမြင်ဘူး။လူချင်းလဲမတွေ့ဘူးဒီလိုဆက်တော်ရဲမလုတ်ခဲ့ဘူး။အဲဒေတာခံအတွက်လဲသူဘာမှခုချိန်ထိပံပိုးပေးတာ၊ကူညီဆောင်ရွက်ပေးတာချင်းလဲမရှိခဲ့သေးဘူးပေါ့။ပထမကြေညာထားတဲ့ကိုစလလောင်းအမိစီရင်မှာပါဝင်သူဟာပါတီအကျိုးဒေတာအကျိုးနဲ့ပြည်သူလူထုတွေရဲ့အခက်ခဲတွေကိုအမြဲကူညီဖြေရှင်းပေးခဲ့တာရှိခဲ့ပြီးပြန်လည်အစားထိုးပြင်ဆင်တတ်မှတ်ခံလိုက်ရတဲ့သူဟာ
ရရပြည်လူလူတို့အတွက်ဆောင်ရွက်ပေးရမှရှိရကြောင်းကံကွက်ရတာဖြစ်တယ်လို့လဲဆိုကြပါတယ်ကျွန်တော်တို့ဒေါ်ဆန်းဆန်းတို့ရကျွန်တော်တို့ရရအတွက်လဲအားလုံးအတွက်လိုလေးသေးမရှိကျွန်တော်တို့အချိန်နဲ့တပြင်းကြီးခေါ်တဲ့အတိုင်းမှာကျွန်တော်တို့ကိုအကူအညီပံ့ပိုးပေးတယ်အရင်ကိုယ်တည်းလဲဒေါ်ဆန်းဆန်းတို့ကိုပဲကျွန်တော်တို့ထောက်ခံပါတယ်လိုအပ်ပါတယ်ကိုယ်တည်းလဲလောင်းကိုတော့ကျွန်တော်တို့အတွ
Jangan jauh sini dulu, jangan mewah ini. Dunia, dua dunia mana yang ni sejambar? Kanggu kaya le kuzi lelong alo. Dunia mana, wibian bu, tangsu lala mahode dua. Badi buka, shaula bian yudin soye, yudin bi melu suwale. Lama ni muka, ni dia le dunia. Jangan orang dua le kanggu le. Oh, kanggu dua le kanggu le. Nangka le kanggu le sura. Jangan dekat caya mah, pinjat deh ba. Jangan ni dunia. Piang ini aja sebiji jangan tawa biar tangsu dah lembah hodet juga. Jadi jangan bawa ni mah. Jangan tenar yang sahul. Jangan yudai mah. Jangan yang yudai biar seni mah. Aikang mana ludi? Aro jangan si mah. Mepi pun si je ludi lah. Mepi mana? Kamu dah jangan biar mepi bawa. Dah biru eh. Tahu kan bangun si tu? Kamu bangun si mana? Pari uniform pun mah. Ubi lalu mana ni? Pari lalu dah mahu bawa. Jangan lalu ni. Tanai ni pekan ni. Jangan tasuan ni. จะน่าสงสัยไปดีกิจสันเนี่ยปัตตาบีมุสเซ่ขยายวิเคราะห์ไปก่อนไม่ใช่หรอตาเวนชีดูมีเมียยามาดอปัตติรุ่งกิจสับพิเดด้วยตัวนี้ไม่ใช่มือเปล่าเลยปัตมาอามีเสียมาป่าวเนี่ยกุศลเล่าโง่ป้ายอมเปรียบยาเรศุรากูอันนี้ดีบ่ก้าทุกอย่างน่ามีชีดีว่ากูจะน่าคุ้นใจว่าเดี๋ยวนี้เงี้ยมาลูกๆพูดว่าเรื่องเด็กอู่เอ็มยูเนี่ยเว้ยเสียสิ่งกิจมาพันสิ่งขังเงียบี เปลี่ยนโลกไปบ่มีตาสุริกาต้องสุไลปาร์เลยจะใครมีเนี่ยเป่าดมยูเนี่ยต้องไปใช้ชีวากากวางเต็งทองอบาวเองลุงอาอูฮาเดียวนั่งเงาลุลุกไก่โมออกัสลาลีเอนิกาเมียมยามยูเนกันนี่สวีลาเมงคีเตเดนเจเน่ไลปาลายามาเอ็มยูเนอเวมาชีเดตัมโรซิซิเอเกย์มาเชมบอไลปาลาดูริโกซิซิเกย์บีเดนเอากวางเต็งทองโอพันสิข้อสังทาราลุพากินพิจิตรกับเปียวาร์เลย กวางเต็งทองพันสิขยันอะไรเนี่ยปัตตาบีอาทิตย์ที่สี่นายมูดัมโรดริมเป็นใจยุ่งเพื่อกับปุจจุบันนี้เนี่ยปุ่มมุจจุสมิทโนโกพูนเนสตัวเก็บบีเม่สตัวลุ่มยากเบาอู้จะใครมีเนี่ยมาดัมโรเนี่ยจะใครจะดอยรูตั้งเว็บเพื่อบวาลาละฮะนั่นเนี่ยวันจันทร์สิลาบีจะตามไปดูเลยที่ใครติดสงนารีแต่เนี่ยเนี่ยพันสิขยันอะไรจะพิพิจารณาดูเสบียงอุยฮาเล่นั่นเป็นวันจันทร์ที่สิลาเนี่ยบีลูอย่าเพื่อสิริการเส้นที่ยาวอะไรกันยา จีบยังเช่นสัจจะอุเยกรินซีเจมิชีเรสุบาวจีบยาวเวโกเอ็นเซมิโอเนนันดาโกยักเวเมมลาเลงาอัสไมเอเกลาริมาพิโลนิบาร์เอกูมองดูดริมเปปุทาวาร์เอกมั้ยโอเคว่าจีบยาวเวโกอัมมาตงเซติเมงลาเลงนันดาโกยักเวเอ็นเซมิโอเนกาอาร์ติสไมอัดเกลาริมาจิมปานิราพิบาร์เออดีจันโรอคุสุจิเตมยาทาร์เอมตุนยีเดอัดบัตดีบ่เนาะอัดบัตดีฟันดีมูดีโอ จันโรว่าที่มาสู้ดีวิจารณ์ตาทาร์เอ่อที่มีป่วยรีมาตุยในเดือนสู้ดีมุ่งมือบ่เนาะไอ้เรื่องมีปัญหาทาร์เอ่อจ้าดูเป็นยาเช็ดตัวรีนี่เนี่ยมีจีเช็ดตัวรีเนี่ยลายออกไปแล้วจันโรลีลาจีชูนายเนี่ยสุราดีจันโรเฟย์ขอจะมาขึ้นนะที่ปีอาไว้กูนัทเอาหน้าเสกุนี่เอากูละกูยังกันนี่สังเกตุนี่ที่เดบัตจ้าปีอาตาตัวมาบ้ากูอยู่บ้านกูตีอยู่ดู เกี่ยวกับอะไรปาดีรับอ่ะเดี๋ยวพวกเราจะนั่งรู้สิ่งดูดูบ้างเนาะเออตอนเดนี่สูบีโร่จัดอะไรครูโชว์ดีเจ็บบ้างที่พวกเรามาจะนั่งรู้ว่าสิ่งดูดูสูบไม่เที่ยวในที่เดียวกับสไตล์นี้กูเอเร่สไตล์นี้มันดูยาวเออปาร์เรลูเรียลเออเรียลเลสเซนปาเม่เออคลาสสิคคลาสสิคบ้างเนาะคลาสสิคเพนติงปาเม่เราคอนเทมเพอรี่ปาเม่เอสเตอร์ปาเม่ นอกจากเราแคมป์เอเบรชเอเบรชในยีเรนนี่สิ่งเดียวกันเลยนอกจากเปอร์ฟอร์แมนซ์ปอนด์เปอร์ฟอร์แมนซ์ไปเลยประตูนี้เนี่ยอาจจะสูงอยู่ปีอะไรก็ได้แต่เรียกทุ่งจ้าบ้างครับปีกาวงเชื่อใจจอบปีตาทับบีการ์ดกาวมีการโดนละเตียกันนี่ต้องทำที่ยังสิตั้มมาทับอะไรกันเนี่ยฉันเอามาดูบ้า อเมริกันนั่งเงียบยุ่ยอยู่ในเดือนมาเลสิโคโรนาไวรัสกุศลมุ่งเน้นอะไรบ่มุดีบีเยอะจุยยาดีมาจ้าวหนุ่ยอารมณ์ฮะจ้าวเต็มผู้พยายามพูดในเรื่องปีนี้โอชอยมือ
Andrew Cuomo ga August la 9 ရက်နေ့မှာပြောဆိုလိုက်ပါတယ်။ New York ပြည်နယ်ဟာ COVID-19 ကပ္ပကူးစက်ကပ်ပြီးမှာအမေရိကန်ရဲ့ကူးစက်မှုဗိုလ်ချုပ်ဖြစ်ခဲ့မှုပါတယ်။ New York ဒေသအလုံးမှာကူးစက်မှုနှုန်းက14ရက်အတွင်းပြန်မြ900ခန့်နှုန်းပဲရှိတော့တယ်လို့ကြာသပတေးနေ့မှာတော့တပြည်နယ်လုံးအသစ်ကူးစက်မှုက100ခန့်နှုန်းပဲရှိတော့တယ်လို့ Cuomo ကပြောပါတယ်။ကူးစက်နှုန်းကိုကြည့်မယ်ဆိုရင်အခုအခါမှာတော့နယူးယောက်ပြည်နယ်ကတနင်္ဂနွေလုံးမှာအကောင်းဆုံးအခြေအနေကိုရောက်နေပြီလို့လည်းသူကပြောပါဗျာ။ကျောင်းသားတွေစာသင်ခန်းထဲမှာအချိန်ပြည့်ကျောင်းပိတ်တယ်မလားဒါမှမဟုတ်တစိမ့်တစ်ပိုင်းအဝေးသင်စနစ်နဲ့သွားမလားဆိုတာကဆုံးဖြတ်ဖို့ညှိနှိုင်းနိုင်တယ်လို့ကွာမူကပြောပါဗျာ။အမေရိကန်ရဲ့တတိယအကြီးဆုံးကျောင်းခရိုင်ချီကာဂိုပြည်သူ့ကျောင်းတွေကတော့ COVID-19 ကူးစက်ခံလူနာတွေတိုးနေပြီးကျောင်းတွေအားလုံးကိုအွန်လိုင်းကနေပဲသင်ပေးတော့မယ်လို့ခရိုင်တာဝန်ရှိသူတွေကပုံတစ်ဖူးနေမှာပြောပါဗျာ။ဒုတိယအကြီးဆုံးကျောင်းခရိုင်ဖြစ်တဲ့Los Angeles ကျောင်းတွေကတော့ဒီနှစ်စောင်းဦးရာသီမှာကျောင်းတွေကိုအဝေးသင်စနစ်နဲ့စဖွဲ့မယ်လို့သိရပါတယ်ခင်ဗျာ မြန်မာ National League ပြိုင်ပွဲပြန်လည်ကျင်းပနိုင်မှုအတွက်ကလပ်အသင်းတွေရဲ့တီးသတ်နေထိုင်လေ့ကျင့်မှုတွေကို August 9ရက်နေ့ကစတင်ခဲ့ပါတယ် August 9ရက်နေ့10ရက်နေ့တွေကစတင်ပြီးစူပေါင်းကလပ်အသင်း၈သင်းဟာတူဝနာခွင်အနီးမှာရှိတဲ့မြန်မာနိုင်ငံဘောလုံးအဖွဲ့ချုပ်ရဲ့အဆောင်တွေမှာနှစ်ပတ်ကြာတည်သက်နေထိုင်သွားရမှာဖြစ်ပါတယ်။ရန်ကုန် United အသင်းနဲ့ ISPE အသင်းတွေကတော့သူတို့ရဲ့အဆောင်တွေမှာပဲတည်သက်နေထိုင်လေ့ကျင့်သွားရမှာပါ။ကလပ်အသင်းတစ်သင်းကိုနီးပြအုပ်ချုပ်သူနဲ့ကစားသမားစုစုပေါင်း30ကကွာတီးဝင်ရမှာဖြစ်ပါတယ်။ကလပ်အသင်းတွေအပြင်ဒိုင်းလူကြီးတွေနဲ့ပြိုင်ပွဲကျင်းပရေးတာဝန်ရှိသူတွေကိုလည်း August 10ရက်နေ့မှာ Swab test ယူပြီး COVID-19 ရောဂါပိုးရှိမရှိစစ်ဆေးမှုပြုလုပ်သွားမှာပါ။COVID-19 စစ်ဆေးမှုမှာပိုးတွေ့ရှိသူမရှိမှသာပြိုင်ပွဲကို August 22ရက်နေ့မှာစတင်ကျင်းပဖို့တင်ပြသွားမယ်လို့သိရပါဗျ။ကျန်းမာရေးနဲ့အားကစားဝန်ကြီးဌာနဘက်ကတော့ပြိုင်ပွဲစတင်နိုင်မှုအတွက်ဘောလုံးအတွင်းတွေလိုက်နာရမယ့်စီမင်းစည်းကမ်း45ချက်ထုတ်ပြန်ထားတယ်လို့သိရပါဗျ။မြန်မာ National League ပွဲစဉ်တစ်ဆယ်ပြီးမှ Hatari United ကဒုတိယနေရာက ARE United ရဲ့တပွဲပိုကစားထားပြီး၄မှတ်အသာနဲ့ဦးဆောင်ထားပါဗျခင်ဗျာ။DVB ရုပ်ပြသညာရဲ့မနက်9နာရီသတင်းတွေကိုရှုစားကြကြရတာပါမနက်10နာရီမှလည်းထပ်မံရရှိတဲ့သတင်းတွေကိုတင်ဆက်ပေးသွားအောင်ပါကျွန်တော်ကိုမောင်ကတင်ဆက်ပေးခဲ့တာပါကျေးဇူးတင်ပါတယ်ခင်ဗျာ